Alo Megalava, no? Dinero di Hebale Chini, no? Di Microsoft Word not taught the same, di mano. Di Isa de Maside, di Isa de Maside Hebale Chini, no? And about though. No, abandon in it, Tabiro, Ligically Lucia. Dima Dinegaro Pelulopiam Leso, huh? Di Kuya, di Itanega Nibono, YouTube, Facebook, no, Wikipedia, Elo Prosa, the Gane, Elo Itanet Media, the Gane, Lady go you will chase at any, Lady go you will chase any. Ubama Apie, no, Ubama Piame, Canale. Uma Dima Tumia Sate Bedabono, Coadima, John Darigo, Sate Bede, Sate Bede, Mimanagama, they are those and Gamu Shide, Ketchipina, Imutoma, Mijina Pibare. Do ye got the gay data do you attend ya capibare, no? Dimami mananga jungle, Pubilo Jabia Dici, no? Dimagaro, a jay yellow macau little chunia, Saturday Camali, no? A jay yellow macaco, a chicho yelaniama. Dimi mananga, John Ligo, Jabia Liqua, Tangi, no? Gigi, so we walk the candle. The Saturday in it, Piachi, so ye. To go, have a little hard, no? The biomass it a net in a Google. People YouTube and chase a video, chase a video, no lily valley chase a loya valley, a little piame, no? Obi, but maso, go ya YouTube, no? YouTube over the dome. It a nebo dome, no? It a nebo. Go ya crony by the pullame, the ma Wikipedia mammy manning a John City, no? Wikipedia mammy manning a John City, Eddie manning a Joe, you without 2 dear boy lily with you let me not him. So a lily with you let me, lily copy you let. No? Copy you will kuna Microsoft help your me. Be the Kuya Mimananga Sura Salugo, Tiluno, celeb baby the Apoma, no? A sad masida have a lego nail me. Have a lego nail me so ye, no? You know what's with the nail you have no play and this document and the Kumia you there. Kugaro, the Aboha human, web page of Halino, web page or you may depend on Carabano, web page or you may be the Oma address or she there, Dimal, Kuna Judah Lego di Malachamano, di Malachame, put roof in a chala. A little chalabi. The Magia. Be than a disajolia pia, no, Sajolia pia, what is that? Army Dobi, no? Army Dobi. Not a car, the market chipping a mudo, the Mijina Pibare. Kitchipin a mudo, the Mijina Pibare. The Mijina Gole, Goga, the Hapalichis, the Mamijina of the Hale, Wikipedia, Mijina, John Yada Saligo, Lessava, a John Yada Sabi, the Lego Lego you may. The Mijina go, select a man. Boga Hapalego name. Now the ma wepe no about a wepe go Oma the Andrema Kuna Lisa Lego Chalame be okay the ma Saint Wabi Piadoabi no Piadoabi. Not a car you do you got the key then take a yoya cafe the Matuya Casura Pelule what Piachida so the Toyaka Lego Tilo Hello women no Hello women. At a Lego Melokima, no, Dalego Chishi, so ye that they are PDF Mapiante, no, PDF Mapiante low, the Microsoft Watermaro, the Mimananga Job Patches with two keep on a control Navia, control, no, control killing Navia, no, control na Pibiro, the ma Molly the chat hole, Kuna it a never yawalimeno. No, we do two the Mataladana, to a lady a she, no, the mother, lady a she polar there. Mijina tolerant apoma the lady bono to your leg a shade a young polar at your messy shoulder, messy shoulders or adult bellow pamela so ye. Bellow pamela so ye. Kuna di mimananga so ye, mimananga joe. There was a little let the mano to lay a she polar no. This to lay a she polar HTTP dot I don't know, she polar there. Mimananga was celebrity maybe have a little piadome, have a little piadovido. Have a little bit of a whole bomadi, dear bomadilla, secret taste rally, secret taste rally go to the mano,
secretary ကိုသွားပြီးတော့ဘာလုပ်ရမလဲဆိုရင်ဒီမှာ remove ပေါ့နော်မြန်မာနိုင်ငံအကြောင်းအရာပို့ပြီးတော့တိချေဟိုပါပေါ့ပို့ပြီးတော့ကြည်ကြပြပြဖတ်ဖို့နော် READ သူက A ကလေးလိုရေးနော် READ REMORE more remove နေလားပြီး okay နေလားဒါဆိုရင်ဒီမှာမြင့်ကြီးနားအကြောင်းကိုနေလိုက်တဲ့အခါမှာအပေါ်မှာလက်ကအရှိကြီးပဲနော်ဒီမြန်မာနိုင်ငံကိုနေတဲ့အခါမှာအပေါ်မှာလက်ရမရှိတော့ဘူးလက်တွေမပြတော့ဘူးလေ remove တဲ့နော်ပို့ပြီးတော့ကြည်ကြပြပြ page ပို့ပြီးတော့ကြည်ကြပြပြဖတ်ချေ keyboard ကနေ control ကိုဖိပြီးတော့နှိပ်လိုက်ရုံပဲเนาะဒီမှာ remove တဲ့မြင့်ကြီးနားထောက်လိုက်တော့မှရှည်ရလားမြင့်ကြီးနားလည်းအဲ့လိုပဲအဲ့ဒါတွေဖြောက်လို့ရတယ်မြင့်ကြီးနားကိုမြင့်ကြီးနားကို select လုပ်လိုက်မယ်တခြားကြည့်နော်ဒါ select လုပ်မယ်ခုန helper လေးထပ်ပြသွားမယ်ဒီဘက်မှာ secretary ဆိုတာရှိတယ်အဲ့မှာ remove လို့ဖတ်လိုက်တခြားဟာရေးလို့လည်းရရနော်re-echo ပေါ့နော်အဲ့ဒါအကလို့ရေးလို့ရတယ်နော် READ remove အဲ့မှာ okay နေလားမာကြည့်ထောက်လိုက်ရေခုနစာအရှိတွေမဖြစ်တော့မျက်စိလည်းမရှုပ်တော့ဘူးเนาะဒါဆိုရင်အဲ့ဒါကိုအလွယ်အနေနဲ့ဆိုရင်ကေရတန်းဒီမှာဒိုးရင်အကတည်တဲ့ကေရတိုင်းသားတို့ရဲ့ရုပ်ရအကဖြစ်နေတဲ့ဒိုးရင်အကလေးကိုလှုပ်လိုက်မယ်ဒီမှာတော့ဘာနဲ့ချစ်မလဲဆိုရင်ခုနလိုစိုင်နဲ့မချစ်တော့ဗီဒီယိုနဲ့ချစ်မယ်ဗီဒီယိုเนาะဒီဗီဒီယိုက YouTube ကဗီဒီယိုเนาะ YouTube ကဗီဒီယိုဒီမှာသူ့ရဲ့လက်လေးကိုယူလိုက်မယ်เนาะလက်လေးကိုယူလိုက်မယ်လေးယူလိုက်ပြီเนาะပြီး Microsoft Word ထဲပြသွားမယ်ဒီမှာဒိုရက်ကလေးကို select ပေးမယ်ဟာပါလေးကိုသွားမယ်ဒီ address မှာလေးစာချလိုက်မယ်လေးစာချပြီးတော့ခုနလိုမျိုးဒီမှာတစ်ခါတည်းစာရေးလို့ရเนาะ secretary မှာလေเนาะလေးတွေအများကြီးမပေါ်တော့ဒီ secretary မှာတစ်ခါတည်းစာရေးသွားဒီမှာပို့ပြီးတော့ကြည့်ဖို့เนาะ loop ပေါ့ loop အဲ့လား review လားကြက်တယ်လို့ရေးပေါ့เนาะကြက်တယ်လို့ရေးလေဥမာC ပေါ့ CO YouTube ပေါ့ YouTube မှာကြည့်အဲ့လိုမျိုးပေါ့နော် CO YouTube မှာကြည့်ပါအဲ့လိုမျိုးပြီး okay နေလဲဒီမှာထောက်ကြည့်လဲကြေတိုင်းလာအကောက်ကိုရိုးရအကောက်နေလိုက်တဲ့ခါမှာလက်အရှိကြီးမပေါ်တော့ဘူးเนาะလက်အရှိကြီးမပေါ်ဘူးအဲ့ဒါလေးကလက်အရှိကြီးမပေါ်ဘူးပေါ့နော်ဟောပြီးလားဆိုရပါပြီအဲ့ဒါတော့ခုပြီးပြီဆိုတော့နောက်တစ်ခါဥမာအကြောင်းအရာတွေကိုကိုရေးပြီးတဲ့ခါကျန်းကိုတွေပါရေးတာပေါ့နော်ကျန်းကိုတွေပါရေးတဲ့အခါမှာဒီမှာထားပါတော့ကျန်းကိုရဲ့နာမည်ကိုမြန်မာနိုင်ငံသမိုင်းလို့ထားလိုက်မြန်မာနိုင်ငံသမိုင်းလို့ထားလိုက်နော်မြန်မာနိုင်ငံသမိုင်းလို့ထားလိုက်မယ်ပြီးလို့ဆိုရင်လက်ကိုအင်တာနက်ပေါ်တော့ယူမယ်နော်ဒါမဲ့ဒီမှာမြန်မာနိုင်ငံသမိုင်းဆိုတာစာအုပ်မရှိဘူးလေတခြားစာအုပ်တော့ပဲတော့ယူလိုက်မယ်နော်ဒီမှာဥပမာဒီမှာခဏလေးပါနော်နည်းနည်းတော့ရှင်းမယ်နော်နည်းနည်းတော့ရှင်းတယ်တိခါပြီးတော့ကြည့်ပေးကြပါဟုတ်ပြီစာအုပ်လေးချက်စာအုပ်တော့တော့ရှာမယ်ဓမ္မစရိယ book နော်ဓမ္မစရိယ book ဟုတ်ပြီဒီမှာဓမ္မစရိယစာအုပ်လေးတွေပေါ့နော်သူများစုထားတဲ့ဟာလေးကိုယူထားတာပါဒါဥပမာဒီမှာဒီမှာတော့လက်တစ်ခုယူလိုက်မယ်နော်ဒီစာအုပ်ရဲ့လက်ယူလိုက်မယ်မြန်မာနိုင်ငံသမိုင်းပေါ့နော်ဒီမှာတော့မရှိတဲ့အတွက်နမူနာဒီရှိတဲ့လက်လေးတစ်ခုယူလိုက်တာပေါ့နော်ဒီမှာ data နဲ့ပေါ်မှာ website တွေပေါ်မှာ data တဲ့စာအုပ်တို့ရဲ့လက်ကိုယူလိုက်မယ်နော်လက်ကိုယူလိုက်မယ်ပြီးခုနမြန်မာနိုင်ငံသမိုင်းပေါ့နော်အဲ့ဒီမှာထည့်လိုက်မယ်ပြီး select ပေးပြီးတော့ hyper link ကိုနှိပ်မယ်ခုနတည်းပဲဒီမှာcontrol V နဲ့လက်နာမည်ကိုချမယ် secret တစ်မှာတခါတည်းရေးမယ်စာအုပ်ပေါ့နော်စာအုပ်ဆိုတော့စာအုပ်ဆိုဒေါ်လာဆွဲလို့ရတယ်ဟုတ်လား DOLLOAD ဒေါ်လာဟုတ်ပြီပြီးတော့ okay ဒါဆိုရင်ဒီမှာနော်ဒီမှာနိုင်ငံသမိုင်းဆိုတဲ့စာအုပ်ကို internet ပေါ်ကနေတော့ဖတ်လို့ရတယ်တော့ download လုပ်ရတယ်နောက်ဒီကlink မပါပဲတဲ့ link မပါတဲ့အကြောင်းကိုပေါ့နော် link မပါဘူးဆိုတာကကွန်ပျူတာထဲမှာရှိတဲ့စာအုပ်နဲ့ပဲချိန်ပါနော်ကွန်ပျူတာထဲမှာရှိတဲ့စာအုပ်နဲ့ချိန်မယ်ဆိုတော့သူ select ပေးမယ်ပြီး hyper link ကိုနှိပ်မယ် hyper link ကိုနှိပ်မယ်ဒီမှာကိုကွန်ပျူတာထဲမှာဒီနေရာမှာရှာမယ်နော်ဒီမှာlook o ဟလား look o မှာကြည့်လိုက်မယ်ကိုစာအုပ်ဘယ်နှမှာရှိလဲပေါ့ကိုရဲ့ကွန်ပျူတာထဲမှာလေဟိုမှာဒီခန်းမှာစာအုပ်တွေရှိတယ်
နော်ဒီခါမှာစာအုပ်တွေရှိတယ်ဒီမှာတရားစာအုပ်ဓမ္မစရိယစာအုပ်နော်ထားပြီးတော့ဒီစာအုပ်လေးကိုတစ်ချက်ချိန်ကြည့်လိုက်မယ်နော်အစေနည်းတေးတဲ့စာအုပ်လေးချိန်လိုက်မယ်နွာတိနော်နွာတိဆိုတဲ့စာအုပ်လေးကိုချိန်လိုက်မယ်ကိုချိန်ချင်တဲ့စာအုပ်လေးကိုဒီလိုထားလိုက် PDF ပဲဖြစ်ဖြစ် Word ပဲဖြစ်ဖြစ်နော် PDF Word ကျတဲ့ဖတ်ဖြစ်ဖြစ်ကိုယ့်ရဲ့ကွန်ပျူတာမှာရှိချိန်လို့ရတယ်နော်ပြီးกินนี่แหละဒါကနော်ဒီအပေါ်ဟာက internet ပေါ်ကနေလေ့ယူပြီးတော့ချိန်တာဒီအောက်ကဟာကကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ PDF ဖတ် Microsoft Word ဖတ်တွေနဲ့ယူပြီးတော့ချိန်တာနော်သူတို့နှစ်ခုဖွင့်မယ်ဆိုလဲဒါcontrol ဖိပြီးတော့ဖွင့်လိုက်ရပါတော့ဒီမှာ control ဖိပြီးတော့မောက်ထောက်လိုက်ပွေသွားမယ်နော်ဒီမှာဟုတ်ပြီဒါတွေကိုဖွင့်လို့ရပြီနော်ဒီချိန်မှာဆိုရင်အခု internet ဖွင့်ထားမယ်ဆိုရင်ဒီ Microsoft Word ထဲမှာရှိတဲ့အခါမှာလဲ Microsoft Word ထဲမှာရှိတဲ့အခါမှာလဲဖွင့်လို့ရတယ်နော် control ဖိပြီးတော့မြန်မာနိုင်ငံအကြောင်းဖတ်ချင်ဖွင့်လို့ရတယ်မြကြီးနားအကြောင်းဖတ်ချင်ဖွင့်လို့ရတယ်ဒိုရဲအကအကြောင်းဖွင့်ချင်ဖတ်လို့ရတယ်နော်မြန်မာနိုင်ငံသမိုင်းကို internet ပေါ်မှာ download ဆွဲချင်တယ်ဆိုလဲရတယ်ဒါမှမဟုတ်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့စာအုပ်ကိုပဲဖတ်ချင်တယ်ဆိုရင်လည်းဖွင့်ပြချင်တယ်ဆိုရင်လည်းဒီကနေဖွင့်လို့ရတယ်နော်ဒါက Microsoft Word ဖတ်မှာရှိတဲ့ဟာနော်ပြီးရင်သူ့ကိုPDF ဖတ်လောက်လိုက်မယ်နော် PDF ဖတ်လောက်လိုက်မယ် PDF ဖတ်လောက်လိုက်မယ်ဆိုတော့ဘာဖြစ်သွားမှာလဲဆိုရင်အဲ့ဒါနော်ခဏလေးစောက်ပါ PDF ဖတ်ဖြစ်နေတယ်PDF ဖတ်အလုပ်လုပ်နေတယ်ခဏလေးနော်မနေ့တော့နည်းနည်းများတယ်နည်းနည်းကြိုပြီးတော့ကြည့်ကြနေပါဒီလို PDF ဖတ်ကိုဖြည့်တဲ့အခါမှာတော့ဘာဖြစ်သွားလဲဆိုရင်မြန်မာနိုင်ငံအကြောင်းဖတ်ကြည့်တယ်ဆိုရင်သူ့ကိုkeyboard ကနေ control ဖိစရာမလိုတော့ဘူးသူ့ကို mouse နဲ့ထောက်လိုက်တာနဲ့ဒီမှာဖွင့်မလာတဲ့တခါတည်းအရောင်လေးပြောင်းသွားတယ်เนาะဒီမှာကြည့်ကောက်နှိပ်လိုက်ရုံပဲဒါပေမဲ့တခုရှိတာဒီမှာ remote ဆိုတာလေးကပြောင်းနေတယ်เนาะအဲ့ဒါလေးသတိထားမိတယ်ဒါတော့နောက်မှဘယ်လိုဖြည့်ရမလဲဆိုတော့နောက်မှချိန်ပြီးတော့တုံးသားကြည့်မှာပေါ့လေဥပမာဒိုရဲကကြည့်စီဒီမှာထောက်လိုက်ရုံပဲနှိပ်လို့တခါတည်းနှိပ်လို့ရပြီမြန်မာနိုင်ငံသမိုင်းเนาะတောက်ဒီမှာဒါပေမဲ့ PDF လုပ်မယ်ဆိုရင်တော့ PDF လုပ်လိုက်တဲ့အခါမှာကိုကွန်ပျူတာမှာရှိတဲ့စာအုပ်ကတော့ဖွင့်လို့မရအောင်เนาะကွန်ပျူတာမှာရှိတဲ့စာအုပ်ကဖွင့်လို့မရတော့ဘူးဒီ Microsoft Word မှာတော့ကလည်းကိုကွန်ပျူတာမှာရှိတဲ့စာအုပ်ကိုဖွင့်ချင်တယ်ဆိုရင်သူဒီမှာ control လေးနဲ့ control ဖိပြီးတော့ mouse ကိုနှိပ်လိုက်မှာပြီးတော့ yes เนาะ yes နှိပ်လိုက်ဒါဆိုရင်ဒီကိုကွန်ပျူတာမှာရှိတဲ့ဖိုင်ကပွင့်သွားလိမ့်မယ်เนาะပွင့်သွားလိမ့်မယ်ဒီမှာဟုတ်လားပွင့်သွားပြီဒါပေမဲ့ဒီဖိုင်ကိုကွန်ပျူတာထဲကဖိုင်ကိုနေရာမပြောင်းရဘူးเนาะဥပမာဒီခါမှာရှိတဲ့ဟာကိုစီခန်းကိုပြောင်းလိုက်ရင်နောက်တစ်ခါပြန်ဖွင့်လို့မရအောင်ပြန်ပြီးတော့ပြည့်ရမယ်เนาะအဲ့ဒါတစ်ချက်ဥပမာဒီမှာမြန်မာနိုင်ငံသမိုင်းတဲ့เนาะဒီလေးကိုလည်းဒီပဲ control ဖိပြီးတော့ control ဖိပြီးတော့ဒီမှာနှိပ်လိုက်မယ်เนาะနှိပ်လို့ရတယ်ဒါမဲ့အခု PDF လောက်ထားတဲ့ဟာလေးကိုနှိပ်ပြမယ်เนาะဒီမှာမြန်မာနိုင်ငံသမိုင်းကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်အပေါ်မှာ internet ဖွင့်ထားရတာပေါ့เนาะ internet ဖွင့်ထားရတော့ဒီမှာပွင့်သွားပြီ internet ပေါ်ဟာเนาะပွင့်သွားပြီเนาะဒါဟုတ်ပြီပွင့်သွားပြီမပြတော့ဘူးဟောအခုလိုပိတ်သွားတယ်เนาะအခုလိုပိတ်သွားတယ်ခဏလေးနောက်ဒီမှာမြန်မာနိုင်ငံအကြောင်းဖတ်ချင်တယ်ဆိုရင်သူ့တစ်ချက်ထောက်လိုက်ရင်internet ပေါ်ရောက်သွားပြီเนาะခုနကယူခဲ့တဲ့ Wikipedia တို့ browser တို့เนาะအဲ့နေရာရောက်သွားပြီเนาะဒီမှာမြန်မာနိုင်ငံအကြောင်းပေါက်လာပြီเนาะဒီမှာဆိုရင်အချက်တဝေးဖတ်လို့ရပြီနောက်တစ်ခါဒီမှာမြကြီးနားအကြောင်းเนาะအဲ့လိုပဲเนาะ KB ဒိုရဲအကပေါ့เนาะဒိုရဲအကလေးကိုကြည့်မလားဒီမှာเนาะဒိုရဲကကြည့်မှဆိုလဲဒီမှာဒိုရဲကကိုနှိပ်လိုက်ရုံပဲ
YouTube ကနေဒါတော့တို့ရကတော့ဗီဒီယို YouTube ကနေလစ်ချိထားတာဖြစ်တဲ့အတွက်ဒီ YouTube ကဗီဒီယိုဖယ်ပွင့်သွားလိမ့်မယ်နော်ပွင့်သွားလိမ့်မယ်ဒီမှာနော်ဒီလိုမျိုး YouTube ဗီဒီယိုနဲ့ချိတ်ထားတဲ့အတွက် YouTube ဗီဒီယိုဖယ်ပွင့်သွားပြီနော်ဒါတွေကဒီနေ့ကတော့ဒီ list ချစ်နီးပေါ့နော်အဲ့ဒါနဲ့ browser YouTube အဲ့လို media တွေနဲ့ list တွေပေါ့နော်အဲ့ Google တို့အဲ့ဒီမှာရှိတဲ့ list တွေကိုယူတော့ချစ်ဆက်တဲ့နည်းလေးပါနောက်တစ်ခါဗီဒီယိုတွေပါတယ်နော် Facebook YouTube မှာရှိတဲ့ list တွေကိုယူပြီးတော့လည်းချစ်ဆက်လို့ရပါတယ်နော်ကိုယ့်ရဲ့ကွန်ပျူတာရှိမှရှိတဲ့ Microsoft Word PDF စာအုပ်တွေနဲ့လည်းချစ်ဆက်လို့ရပါတယ်နော်ဒါကဒီနေ့ကတော့Hyperlink အသုံးပြုနည်း3ဒီလောက်ပါပဲเนาะ